မင်္ဂလာပါအခုတစ်ခါကကြတော့ပါရှင်းပြမလဲဆိုတော့ဒီပန်နေဟာတွေပေါ့နော်အခုဒီမှာ print screen လောက်ပြီးတော့ပြတာပါနေရောင်းလာတာ ਨੇ နော်ဒီကောင်နေရဲ့ MP တော့လို့ရှင်ဒီအောက်မှာရှိနေတဲ့ဟာလေးတွေကိုရှင်းပြပါမယ်ဟိုတိတ်ပြီးတော့အရင်ကတော့ဒီထီတော့မလို့ပါဘူးဒါတွေကလေဟိုရှင်းလဲရှင်းမှာပါတချို့တွေတီးပြီးသားလည်းပြန်မှာပါဒီ creativity နဲ့နှီးစတဲ့လူတွေဆိုလို့ရှင်ဒီ zoom 2ရဲ့rotate 2ရဲ့အဲနောက်ပေါ်လို့ရှိရင်ဒီမှာဒါကကျတော့ operation 2ရဲ့နောက်တစ်ခုကကျတော့ move layer ရဲ့ lasso ရဲ့ဒီ auto select ရဲ့ eyedropper ရဲ့ strike case ရဲ့အလားတရားလေးကြည့်လိုက်လို့ရှိရင်ဒါဒီလို tools လေးတွေခုချင်းစီကွဲနေတာမျိုးတွေပေါ့နော်ဒီမှာဆိုတစ်ခုစီကွဲနေဒါပေမဲ့ zoom ကကျတော့ဒါအကြီးချဲ့တာပဲဒီ tools ကိုယူပြီးတော့ကိုလိုလာပြီးဒီလိုမျိုးကြီးချဲ့နေလို့အချိန်ကုန်တာပဲဖတ်တယ်မယ် zoom ကိုကိုဘယ်လိုခြင်လို့ရလဲဆိုတော့ clip studio မှာတိတ်မိုက်တာကိုယ် keyboard မှာ control ရှိတယ်เนาะ control key ဆိုတာရှိတယ်အဲ control ရဲ့ပြီးတော့လို့ရှိရင် space ရဲ့နှိပ်လိုက်လို့ရှိရင်ဘာဖြစ်တော့လဲဆိုတော့ကိုရရဲ့ icon ကเนาะ zoom ပုံစံလေးဖြစ်သွားတာအဲ့တော့အဲ့မှာကိုရဘာလုပ်ရလဲဆိုတော့ mouse ကိုဖယ်ရဲ့ညာရဲ့ရွှေ့လို့ရှိရင်သူဒီဥမာကိုညာဘက်ကိုရွှေ့လိုက်လို့ရှိရင်ချဲ့တယ်ဘယ်ဘက်ကိုပြန်ရွှေ့လိုက်လို့ရှိရင်ချုံတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့လွယ်လွယ်ကူကူသုံးလို့ရတာပေါ့เนาะဒီလိုပုံစံမျိုးရပါတယ်မဟုတ်ဘဲနဲ့အပေါ်အောက်လှုပ်ချင်လဲလှုပ်နော်အဲ့လိုပုံစံမျိုးသုံးရင်အဆင်ပြေတယ်ဒီ mouse ကဆိုတော့ဒါဒီ zoom အဲ့တော့အခုရေဒီဓာကြီးလာယူနေကြမလို့လောလောဆယ်အခုကြီးပန်ယူရတယ်ပုံဆွဲနေရင်လည်းအခုဒီကောင်ကိုနည်းနည်းလေးချဲ့ကြည့်ခြင်းနဲ့ဆိုလို့ရှိရင် control ရဲ့ space ရဲ့နှိပ်လိုက်တယ်ဒါဆိုလို့ရှိရင်ချဲ့ကြည့်လို့ရနော်အခုဒီမှာဒီကောင်ပုံလေးဆွဲလိုက်မှ s ပေါ့နော်အဲ့တော့ control space နော်ချဲ့တယ် and not a culture of rotate ဆိုရဟာrotate ကဘာအောင်လောက်တာလဲဆိုတော့သူကလှဲ့တာဒီ game မြန်ကိုကဓာကြီးသွားယူနေရဆိုလို့ရှိရင်အချိန်အရန်ကုန်တယ်ဒါဆိုမှကြည့်ပုံဆွဲရအရန်အဆင်ပြေတယ် rotate လုပ်ပြီးဆွဲရတာ canvas ကိုဒါပေမဲ့အကိုကအဲ့လိုမျိုးကြီးဒီ tools ကိုမယူချင်တော့အကိုပုံဆွဲနေရင်လည်းလှဲ့ကျင်တယ်အဲ့လိုမျိုးဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ clip studio မှာအကောင်းဆုံးဟာပြပါဆိုလို့ရှိရင်အဲ့ rotate ပဲဘာကြောင့်လဲဆိုတော့သူက shortcut နဲ့နှိပ်လို့ရတယ် photoshop မှာလည်း shortcut နဲ့တော့နှိပ်လို့ရတယ်ဒါပေမဲ့သူကကျတော့ r key ကိုဖိတာ clip မှာကျတော့အဲ့လို r key ဖိစရာမလိုသူက shift ရယ် space ရယ်ဖိတာလို့ရှိရင်ဘာဖြစ်လဲဆိုတော့ shift space နော်ဒီ icon လေးရပုံစံပြောင်းသွားပြီကိုကလှည့်လို့ရတယ်ဟုတ်လားပြီးရင် shift space ကိုလွတ်လိုက်ဘာကြောင့်ဒီ r key ထက် shift space ကဘာကြောင့်ပိုလွယ်လဲဆိုတော့ကိုကဒီ shift ကို control ကို order ကိုဆိုတာ combination key တွေခဏခဏနှိပ်နေရတဲ့ဟာတွေအဲ့တော့အဲ့လိုနှိပ်ရတာလွယ်တယ် r key ဖိတာကအရင်ဒုက္ခရောက်ရတယ်နော်အဲ့တော့ shift ရယ် space ရယ်နှိပ်လို့ရှိရင်rotate လုပ်လို့ရတယ် control space ဆိုလို့ရှိရင် zoom in zoom out လုပ်လို့ရတယ်ဆိုရဲဟာလေးမှတ်ထားလို့ရပါတယ်เนาะအဲနောက်တစ်ခါကျတော့ဒီ object selection เนาะ operation လို့လည်းခေါ်ပါတယ်ဒီမှာ object selection လို့လည်းခေါ်တယ်ကိုတို့ကဘာနဲ့တွတ်တူလဲဆိုတော့ဒီ photoshop မှာဆိုလို့ရှိရင်ဒီ move to ယူတာပြီးတော့ control ဖိပြီးနှိပ်တာနဲ့တူတယ်သူက layer တွေကို select လုပ်တာအကယ်လို့များကိုကအခုဒီမှာ layer တွေအများကြီးလောက်ထားလိုက်တယ် layer တစ်ခုမှာအခုA လို့ရေးလိုက်တယ်နော် layer ခုမှာကျတော့အကိုနောက်တစ်ခုမှာကျတော့ B လို့ရေးလိုက်တယ်အဲနောက်တစ်ခုမှာကျတော့အကို C လို့ရေးလိုက်တယ်အဲ့တော့ layer တွေရမ်းများနေတဲ့အခါကျလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့အကိုအဲ့ဟာလေးကိုရွေးလိုက်တယ်နော် operation ကိုရွေးလိုက်ပြီးတော့ B ဆိုတဲ့ layer ကိုသိချင်အဲ့ကောင်နှိပ်လိုက်တယ်ဒီတော့ layer မှာအဲ့ BC ရောက်သွားတာနော် C ဆိုတဲ့ဟာကိုသိချင် C ကိုနှိပ်လိုက်တယ်ဒါဆိုလို့ရှိရင်ဒါ layerselection လောက်တာနဲ့အတူတူပဲဖြစ်ပါတယ်เนาะအဲ့လိုပုံစံမျိုး and နောက်တစ်ခု move to ကတော့ဒီ program line မှာပါနေကြဆိုတော့ရှင်းမှာပါเนาะရွှေ့ချင်တာတွေပြုတ်ချင်တာတွေဆိုလို့ရှိရင်ကိုတို့ move to နဲ့ရွှေ့လို့ရတယ်အဲ့တော့ဟလာအသိအများကြီးမရှင်းပြတော့ဘူးနောက်တစ်ခုကျတော့ lasso 2 lasso 2ရဲ့အဲ့လိုလုပ်ပုံကကျတော့ photoshop နဲ့ပုံစံအတူတူပဲကိုရွေးချင်တဲ့ layer ဟိုမှာ b ကိုဒီမှာ selection ပေးလိုက်တယ်ပြီးတော့လို့ရှိရင် delete နဲ့လဲလို့ရှိရင်အဲ့ဟာလေးပဲပျောက်တယ်နော် B ထဲမှာမှာ IP ရဲ့တစ်ဝက်လောက်ပဲကိုရ selection ပေးတယ်ဆိုလို့ရှင်လေအဲ့ selection ပဲပျောက်သွားတာနော်အမှု selection တစ်ခုခုပေးတာပြီးတော့ပုံဆွဲတယ်ဆိုလို့ရှင်အဲ့ထဲမှာပဲအလုပ်လုပ်တယ်ဆိုရက်ပုံစံမျိုးဖြစ်ပါတယ်နော်အလားတော့ lasso အဲနောက်တစ်ခုကကျတော့ဒီမှာ magic wand နဲ့ပုံစံတူတယ်နော် photoshop ကဒီလိုပုံစံမျိုးလေးသူကကျတော့ auto select အကယ်လို့များကိုဒီမှာရှိနေတဲ့ဒီပန်းရောင်ကို click တစ်ချက်ထောက်လိုက်တယ်ဆိုလို့ရှင်အဲ့ပန်းရောင်ကိုပဲselection ရွေးသွားတယ်။အကယ်လို့များကိုဒီဒီမှာရှိနေတဲ့အစိမ်းရောင်ပဲကို click နှိပ်လိုက်တယ်ဆိုလို့ရှိရင်အဲ့အစိမ်းကိုပဲ selection ရွေးသွားတယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်เนาะ။အ
eyedropper တခုပါသေးတယ်။ eyedropper ဘာလုပ်တာလဲဆိုတော့အခုဆိုလို့ရှိရင်ကိုကပုံဆွဲနေတာအမဲရောင်နဲ့ဆွဲနေရပဲထားပါတော့နော်။အမဲရောင်နဲ့ဆွဲရင်းနဲ့မှပန်းရောင်လိုချင်တဲ့ဆိုပြီးတော့ဒီ color wheel မှာလာပြီးတော့ကိုအရောင်ပန်းရောင်လာပြန်ရွေးနေစရာအကြောင်းမရှိဘူး။အဲ့လိုရွေးလိုက်လို့ရှိရင်လည်းအရောင်တူချင်မှတူလိမ့်မယ်။အခုပန်းရောင်ရွေးလိုက်တယ်။ဆိုတော့ဒီပန်းရောင်နဲ့တရားကြည့်လို့ရှိရင်အရောင်မတူနော်။အဲ့အရောင်တူတူရွေးချင်တယ်ဆိုလို့ရှိရင် gray ဒီ eye dropper ယူရဲဒီ color ကိုတစ်ချက်ထောက်လိုက်တယ်ဒါဆိုလို့ရှိရင်အရောင်တူသွားရင်အချိန်ကျလို့ရှိရင်ပြန်ဆွဲရင်အရောင်ပုံစံတူတယ်အဲ့လိုလုပ်တဲ့အခါလည်းတူတူပဲ shortcut key နှိပ်လို့ရတယ်ဘာလဲဆိုတော့ key ပုံမှာ order key ဖိထားလို့ရှိရင်အဲ့ eye dropper ရတာအခုဆိုအခုအစင်းအောင်လုပ်ချင်တယ်ဒီမှာအစင်းကိုလာပြီးထောက်လိုက်တယ် order key ဖိထားပြီဒါဆိုလို့ရှိရင်ဆွဲရင်အစင်းအောင်ဖြစ်တယ်အခုကို order key ထောက်တာပြီးတော့ပန်းရောင်နှိပ်တယ်ဒါဆိုပန်းရောင်ဖြစ်သွားပြီနော်အဲ့လိုပုံစံမျိုးဖြစ်ပါတယ်ဒါအပေါ်ပိုင်းမှာရှိနေတဲ့ operation tool တွေရဲ့ပုံစံတွေပါ and now အောက်မှာရှိနေတဲ့ additional tools တွေအကြောင်းကြီးတခါတည်းလဲရှင်းပြလိုက်ပါမယ် balance ဆိုတော့ဒီမှာရှိနေတဲ့စေးဘုံလေးတွေ့ရလိမ့်မယ် fill ဆိုပြီးတော့နော်စေးဘုံဒီမှာရှိနေတဲ့ဒီစေးဘုံလေးသူဒီလဲပဲမလုပ်တာလဲဆိုတော့သူ့ရွေးထားတယ်ရွေးထားပေါ်လို့ရှိရင်ကိုတို့ဒီမှာ click တစ်ချက်နှိပ်လိုက်တဲ့အယောင်တစ်ယောင်ရွေးပါလို့ရှိရင်ဒါဆိုအယောင်ကြီးအဲ့ဒါဝင်သွားရင်ကိုအစင်းအောင်ရွေးလိုက်တယ် click တစ်ချက်နှိပ်လိုက်တယ်ဒါဆိုအယောင်ဝင်သွားရင်ตุ้มมาแล้วเดี๋ยวจะต่อ sub 2တွေရှိတော့ရှိတာဗောเนาะဒါမဲ့လဲလောလောဆယ်တော့ဒီအတိုင်းလေးပဲမှတ်ထားတာကိုယ့်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်เนาะဒီလိုပုံစံနဲ့ဒီနောက်တစ်ခုကကျတော့ gradient gradient ကကျတော့သူဒီမှာ gradient ရဲ့ဟိုဟာလေး preset လေးတွေပေးထားတယ်ကိုကဒီမှာ midday sky ဆိုရဟာယူလိုက်ပြီးတော့ကိုတို့မှာဖြည့်ပြီးတော့ဒီလိုဆွဲရဆိုလို့ရှင် gradient design လေးရတယ်ဒီလိုဘေးကနေဒီလိုဆွဲရဆိုလို့ရှင်ဒီလိုပုံစံရတယ်အပေါ်နဲ့အောက်ကိုဆွဲရဆိုဒီလိုပုံစံရတယ်เนาะเกมเนี่ยติชากาลาใช้ได้ဆိုလို့ရှင်เนี่ยติชากาลาเนาะအဲ့လိုပုံစံမျိုးလေးရွေးလို့ရတယ်ဒီမှာလဲလေးอ่ะတစ်ခေါ်ပြီးတော့လောက်တာမျိုးကြီးလဲလုပ်လို့ရတယ်ဆိုတော့ဒါကတော့ gradient เนี่ย form and ပြီးတော့ another question တော့ contour line paint ဆိုတဲ့ကိစ္စအဲ့လားအခုဒီမှာပုံတပုံဆွဲမယ်ဒီမှာဆိုလို့ရှင်အစိမ်းရယ် and ပြီးတော့လို့ရှင်ဒီလိုပန်းရောင်ရယ်เนาะဒီလိုလေးဆိုရယ်and ဆွဲပွားလို့ရှိရင်ကိုဒီ control ကိုယူရဲယူပွားလို့ရှိရင်ဒီမှာဒီလိုမျိုးဖြည့်တယ်ဆိုတော့အကယ်လို့များကိုဒီမှာအစိမ်းနဲ့ဒီပန်းရောင်ပေါ့နော်ထားပါတော့နေကိုမြင်အောင်ပြမယ်ဒီလိုမျိုးလေးဆိုတော့တုံးရတာလောလောဆယ်မှာတော့အရန်လက်ဝင်တယ်သူဒီပါ style ခိုးရလဲဆိုတော့ဒီ illustrator ရဲ့ match to ပုံစံမျိုးခိုးရတာပေါ့နော်ဒါပေမဲ့သိပ်ပြီးတော့အလုံးမဖြစ်ဘူးဒီ creative မှာနေသိမကြိုက်ကြအောင်သူကအဲ့လိုအယောင်နှစ်ခုပေါင်းတာတော့ပေါင်းတာပဲဒါပေမဲ့ကောင်းကောင်းမွန်မွန်ကြီးတော့ပေါင်းသွားရတော့မဟုတ်ဘူးဒီအောက်မှာအစိမ်းရှိနေမယ်ဟောဒီလိုမျိုးရင်းရှိနေမယ်ဆိုလို့ရှိရင်ဒီမှာ control ရဆိုရမှာဆိုအယောင်ကဒီအစိမ်းလေးနည်းနည်းပါမယ်ကွာဒီလားအရောင်ကဟိုပန်းအောင်လဲပါမယ်ဆိုရပုံစံမျိုးလေးတွေဖြစ်တယ်ဒါပေမဲ့သိမသိတာတို့တော်တော်များများလဲမသုံးကြပါဘူးအခုမှဒီ feature အဆင့်မှာရှိသေးတဲ့ပုံစံမျိုးဖြစ်တယ်ဆိုတော့သုံးတဲ့သူနေတယ်နော် gradient နဲ့ဒီ paint back ကပဲသုံးတယ် and နောက်တစ်ခုမှကျတော့ဘာလဲဆိုတော့ဒီ ruler လို့ခေါ်တာပေါ့နော်အရန်သုံးဝင်နေဟာဒီခါတင်ကြလို့ရှိရင်ခု monitor screen ရဲ့ပုံစံမှာမှာမူတည်ပြီးတော့ဒီခါတင်ချက်ဒီလို ruler sub 2မှာ ruler ဆိုပြီးပေါ်တော့ဒီခါတင်ချက်လို့ရှိရင် direct draw ပေါ်ရရှိတယ်ဒါလေးတစ်ချက်တော့သတိထားစေချင်တယ်အခုဆိုလို့ရှိရင် sub 2မှာကိုက direct draw ကိုယူလိုက်တယ် direct draw ဆိုတော့ချက်ကြည့်လို့ရှိရင်မြင်ရလိမ့်မယ်နော် direct draw အဲ့ဒီမှာဘာဒီပါလဲဆိုတော့အရန်တောင်းဝင်တဲ့ straight line ဆိုတာပါတယ်မြင်းဖြောင်းနေဆွဲတဲ့ကိစ္စတွေပေါ့နော်အခုမှကိုကဖြည့်ပြီးတော့ဆွဲလိုက်တယ်မြင်းဖြောင်းနေမြင်းဖြောင်းand curve တွေဆွဲလို့ရတဲ့ function တွေပါတယ်ဒါတွေကတစ်ခုချင်းစီကိုအကွန်တင်ပေးပါမယ်နော် curve ကကျတော့ဒီလို click တစ်ချက်ဖြည့်ပြီးတော့ drag ဆွဲလိုက်တယ်လွှတ်လိုက်တယ် click ကို and ပြီးတော့ဒီလိုမျိုးဖြစ်နေလိုချင်တဲ့အနေထားလောက်ရောက်တော့မှနောက်ထပ်တစ်ချက်ထပ်နေတယ်အဲ့လို curve ပုံစံနောက် polyline တွေရှိမယ်ဆက်ကဆက်ကဆွဲသွားတဲ့ဟာတွေနော် continuous curve တွေရှိမယ် lasso ရှိမယ်ဒါပေမဲ့အဲ့ဒီမှာမှအသုံးများဆုံးအခုပြောရဲ curve ဆိုတဲ့ဟာတစ်ခုပဲသုံးလာများတယ်အရင်မှိုက်တယ်လားနောက်မှာပဲကိုပြပါမယ် mouse နဲ့ဆွဲတဲ့သူတွေအတွက်တာအသက်ပဲအဲနောက်တစ်ခုကျတော့ frame နေရှိမယ် rectangle frame နေ polyline frame နေပေါ့နော်သူကကျတော့တခါတည်း comic box လေးတွေတခါတည်းတန်းလောက်တာလောစရအလားမလို့သေးဘူးနောက် ruler တွေရှိတယ် ruler မှာမြင်နေရမှာတွေကအများကြီးပဲဒီ linear တို့ curve တို့ figure တို့နော်တခြားတခြားသောဟာတွေအဲ့ဒီမှာမှာ gray ဒီ symmetric rulers ready အောင်နားမှာရှိနေတဲ့ဟာလေးသုံးပါတယ်အဲ့ symmetric ruler ကိုကျတော့အခုတို့ဒီ properties လေးကစားပြီးတော့
ခုမှ properties မှာ numbers of line ကိုဒီမှာ 16 ထားပြီးတော့ကို click တစ်ချက်နှိပ်လိုက်တယ်ဒါဆိုလို့ချင်းဒီလိုပုံစံအင်းထွက်လာထွက်လာတဲ့ခါကျရင်အကောကြီးပန်ယူလိုက်တယ်ယူပြီးတော့အဲ့ပန်လေးနဲ့အကောဒီလိုမျိုးတွေဆွဲလို့ရတယ် short အရင်မိုက်တဲ့ဟို mandala တွေဆိုတဲ့ကိစ္စတွေပေါ့နော်အဲ့လားတွေကအကောဒီ symmetric ruler တုံးပြီးတော့ဆွဲလို့ရတယ်ပုံဖော်ရတာအရင်ကောင်းတယ်တချို့တရားလေးနဲ့ဖုန်းကာဗာဆွဲတာတွေနောက်တချို့ဒီ t-shirtdesign ဆွဲရတယ်ပဲလောက်ကြရည်လည်းရှိကြရတယ်เนาะအချို့ character concept ဆွဲရတယ်ဒီတိုင်းပဲ symmetric ruler မှာခုနောက်တစ်ခုနဲ့ထပ်ပြပါမယ်အလို numbers of line နှစ်ခုလောက်နဲ့เนาะဒီလို click ချပြီးတော့ဒီလိုလူပုံတွေပါတယ်ဆွဲတာမျိုးလုပ်လို့ရတာပေါ့เนาะပညာဒါဆိုလို့ရှိရင် character concept follow လို့ရတယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ဆိုတော့ဒီ symmetric ruler ကတော့တကယ်အသုံးတည့်တဲ့ကိစ္စတစ်ခုပဲပုံချမ်းကောက်တာပဲဖြစ်ဖြစ်အဲ့လို character concept ဆိုတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပုံစံမျိုးလေးဖြစ်ပါတယ် and now ပါရှိအောင်လဲဒီမှာ a ဆိုတာဒါ text တူပြောတာနော်စာရိုက်ပါရိုက်ချင်တယ်ဆိုလို့ရှိရင်ဒီမှာရိုက်တယ်ဒါပေမဲ့များသောအားဖြင့်တော့ Clip Studio မှာစာရိုက်တာရှားပါတယ်သူကကျတော့သူ့ရဲ့ဒီ font function တွေကတိတ်အလောက်ကြီးမလှတလို့ယူရလဲခတ်တယ်အလုပ်လုပ်ရတာလည်းတိတ်မကောင်းအဲ့တော့ဒီ clip မှာရိုက်တာနည်းတယ်ဒီ clip မှာပြီးသွားပြီဆိုလို့ရှိရင် Corel Photoshop ကိုခေါ်သွားပြီးရိုက်ကြတယ်များတယ်ဆိုတော့ Photoshop နဲ့သုံးတာပိုအဆင်ပြေတယ်ဒီအောက်ဆုံးမှာကျတော့ဘာလဲဆိုတော့ vector နဲ့သုံးရတဲ့ကိစ္စတစ်ခုဖြစ်ပါတယ်ဒီတော့အခုဒီတစ်ခေါက်မှာအောက်ဆုံးမှာရှိနေတဲ့ဒီtools လေးတစ်ခုကိုလောလောဆယ်မှာခြံထားခဲ့ပါမယ်။အဲ့လားလေးကအရင်လဲမိုက်တယ်လို့လောလောဆယ်မှာလည်းမလိုသေးပါဘူး။သူကကျတော့ vector control point တွေကိုဟောပြင်းတဲ့ tools ဖြစ်ပါတယ်နော်ဒီလိုပုံစံလေးနဲ့ဆိုတော့အဲ့လားလေးကတော့မှတ်ထားပြပါ။အဲနောက်ကျလို့ရှိရင်ကို vector နဲ့ raster ကိစ္စတွေရောက်လို့ရှိရင်အဲ့လားလေးရှင်းပြပါအောင်မယ်။ဆိုတော့ဒီအထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်။အဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်။